Arakan ပြည်သူပြည်သားပေါ်တော်အားလုံးကာရောပါ။အင်းနီရောခိုင်တဲ့ခရိုင်1386ခုနှစ်တပိုဒေလာဆန်စီလေတဲ့ခရိုင်နဲ့2024ခုနှစ်ဖေဖော်ဝါရီလ23ရက်တောက်ကရနီမှာကျွန်တော် Arakan Princess Media ကနေမိုတာဘဲတိုင်းတဲ့သတင်းကိုစတင်ထုတ်လွှင့်တောင်းဆက်ပြီးလို့ဟုတ်ပြည့်ဖိပါရီ။ဒီနေ့မိုတာဘဲသတင်းစေကတော့ကျွန်တော်ထွင်ဆိုင်ရတဲ့အတူအကြောင်းစံသိနှုန်းရောက proper ပြီးလို့ပြောဖိပါရီ။ဟုတ်ပါတယ်မဆန်သိနှုန်းဒီနေ့မိုတာဘဲမှာနောက်ထပ်ကြတာပေါ့ပရီတွန်သတင်းကတော့ခါပုံဉ္ဇမ်မရောမှာ risk ကိုရခိုင်တိုက်တို့ thin base ဆိုတဲ့သတင်းစိတ်ကုတ်စီတိတ်ဖို့ကိုကိုရခိုင်တိုက်တို့ဆက်လို့တိုက်ခိုင်ဘုန်းကျန်ရတိတော်ဘူတီတော်မုတ်တော်မျိုးနေရင်းလန်နေရှာညံမခံရဲ့ကလန်ဘယ်စိတ်ကုတ်စီတိုက်စကန်ဒီကိုရခိုင်တိုက်တို့ဆက်လက်တိုက်ခိုင်နေဆိုတဲ့တော့နဲ့ဖေဖော်ဝါရီလ20ရက်နေ့မှာလေးစိတ်ကုတ်စီကရန်ဘရီမျိုးကို MA 30ဖက်ပါဝောင်းဝိုက်တွေးထောက်ပို့လျက်ဒီနဲ့အကရင်ကိုစစ်ဘုံကရီတိုက်ခိုင်ခါပြီးကေနေဗီကားမှာလန်နေကရီတီနဲ့ဆက်တိုက်ပိတ်ခိုက်တဲ့တော်နေဖဲပါရီမဆိုင်တင်နုံဘောက်ကိုရောင်းဟင်းနေတဲ့ပြဘာတော်နေကိုလေးတစ်ခေါက်လောက်ပရိုပရာပြပါဘလောင်းကောက်ပါပဲကိုထွန်းဆောင်အချောင်းဘတော်ရောင်းဟင်းနေတဲ့ပြဘာတော်နေကတော့ကမြောက်ပိုင်းမဟာမိုက်တုံးပွဲမှာအခေနဲ့ဖေးအားဘုံစုံကတိုက်ပွဲကိုရဲလိုက်ရစဖိုက်တယ်လို့ချီအားလည်းထောက်ပံ့လိုက်တဲ့တဲ့တောင်းပါ။ယပိကေမုံရာမရိုဟင်ကရာပိုင်ဝါကိုအကရမဲစိုက်ကုတ်စီတဲကမိတိုက်ဆိုတဲ့တဲ့တောင်းနဲ့မြောက်မာဘရီကနျူကလ িয়ার ဒက်သက်တူရုရှားပေါ်ကရပါမုန်နဲ့ဂျပန်ယာကူဇာဂေါဆော်တယောက်အမေရိကန်အရီယူဆိုတဲ့တဲ့တောင်းနဲ့ဖက်ပါရဲကိုထွန်းဆောင်အကိုဘတ်တိုရာဟင်းရဲ့တဲ့တောင်းဒီကိုလည်းအယောင်ဥဆုံးတစ်ခေါက်ပရပရပေးပါလား။ကောဗာမြန်မာဆိုင်တဲ့နုံပုန်ဉ္ဇမ်ရမရစ်ကန်ကိုရခိုင်တိုက်တို့သိမ်းပယ်လိုက်တဲ့တဲ့တော့ဖေဖော်ဝါရီလ20ရက်နေ့မှာပုန်ဉ္ဇမ်ရမရစ်ကန်ကိုသူရောသိမ်းပယ်လိုက်ပြဖိုက်တယ်လို့ရခိုင်တိုက်တို့ရဲ့ကသတောင်းထောက်ပြန်ပါတယ်ရခိုင်တိုက်တို့ရဲ့ဖေဖော်ဝါရီလ20ရက်နေ့သတောင်းထောက်ပြန်ချက်ထင်းမှာပုန်ဉ္ဇမ်ရမရစ်ကန်ကိုဖေဖော်ဝါရီလ20ရက်နေ့မှာသိမ်းပယ်တိုင်းကပြဖိုက်တယ်လို့ဖော်ပြထားပါတယ်ရခိုင်တိုက်တို့ကရခိုင်နဲ့ပလဲဝါဒေသတော်စိတ်ဆောင်ရေးကို2023ခုနှစ်နိုဝင်ဘာလ13ရက်နေ့ကပေါ့စတောင်းခါပြီးကေဖေဖော်ဝါရီလ20ရက်နေ့ထိထူးဆိတ်ဆောင်တိုက်ခိုက်မှုတွေကိုတရက်လေးမတန်းခါပဲရန်သူကိုဘျူဟာမလားဆိုတော့ထူးဆိတ်ဆောင်တိုက်ခိုက်လုံးဟင်းစမောရန်သူဤဂရိလေခုခံစိုက်တီကောကရန်သူဤဘျူဟာစာကာခာဌာနချုပ်တိုင်ရုံတိုင်မာဌာနချုပ်ရီတရုံရစ်ကန်ဘုံမရမလားဆိုကိုသုံးလားကြိုကာလာတော့မသိမ်းပေရာယူထော်ပြီးဖိတ်တယ်လို့ရခိုင်တိုက်တို့ကဆိုပါရီယောင်ဘရောင်းရခိုင်တိုက်တို့အနေနဲ့ဖိုင်မိုက်တာတွေစိုက်တွေပိန်မိုက်တွေကိုတခုပြီးတခုဆဲလက်ခရီမုံထူးဆိတ်ဆောင်တိုက်ခိုက်လုံးဟင်းနေပဲလန်နေရှာအညံ့မခံတဲ့စကန်ဒီကိုဆဲလာသင်ပေးနေတဲ့အတွက်တစိမ့်မမကရိုပန်ဆိုရဲလို့ဟင်းရလို့လေရခိုက်တိုက်တို့ကထောက်ပြန်ထားပါရီဆဲလာဘီကစိတ်ကုတ်စီတိတ်ဖို့ကိုကိုရခိုက်တိုက်တို့ဆဲလို့တိုက်ခဲဘုန်းကျန်ရတိတော်ဘူတီတော်မုတ်တော်မျိုးနေလို့ဟင်းလန်နေရှာအညံ့မခံတဲ့ဂရမ်ဘတ်စိတ်ကုတ်စီတိုက်စကန်ဒီကိုရခိုက်တိုက်တို့ဆဲလာတိုက်ခဲနေဆိုတဲ့တော့မောင်2024ခုနှစ်ဖေဖော်ဝါရီလ20ရက်နေ့မှာမောင်ဘရမ်မျိုးနေဂိုင်းနေရာတော့ဟင်းစိတ်ကုတ်စီအမိုက်ကိုတိတ်ဖို့ကိုလေကြောင်းနဲ့တောင်းတဲ့ချုပ်ကိုရခိုက်တိုက်တို့ကငရမ်ရောင်နီဘရိုက်ဆဲလိုထူးဆိတ်ဆောင်တိုက်ခဲ့လို့ဟင်းနေလို့တတော်ထောင်းနေပါရီဖေဖော်ဝါရီလ20ရက်နေ့မှာလေဘုန်းနှကျွမ်းရတိတော်ဘူတီတော်မုတ်တို့စားတဲ့မြို့နေတီကလန်နေရှာအညံ့မခံရဲ့ဂရမ်ဘတ်စိတ်ကုတ်စီစိတ်စကန်ဘျူဟာတိုင်ရွန်တိုင်မာဌာနချုပ်တီကိုရခိုက်တိုက်တို့ကဘျူဟာမနောက်တိုက်ပွဲတီဆဲလက်ဆောင်နေပနာရန်သူစကန်တချို့ကိုအပရိသတ်သင်ပေရယူနေရတဲ့ထူးစိတ်တိဆက်တိတ်ဆောင်နေလို့ရခိုင်တိုက်တို့ကဖော်ပြထားပါရီတရှိနေမှာစိတ်တွေပုန်ဉ္ဇန်ရတိတော်ဘူတိတော်မြို့နေတိမှာဟင်းရစိတ်ကုတ်စီတိုက်စကန်ဒီဆိုလန်နေဂရီတီနဲ့မရူရာလူနေအီတီတွန်းတို့ရန်ကပိတ်ခတ်နေမှုဒီလေအယံရက်တိနေသူပလောနေလို့ဆိုပါရီရခိုင်တိုက်တို့ဆိုရခိုင်နဲ့ပလဲဝဒေသတော်စိတ်ဆောင်တွေကို2023ခုနှစ်နိုဝင်ဘာလ13ရက်နေ့ကပေါ့စတောင်ခါပရီကေဖေဖော်ဝါရီလ20ရက်နေ့ထိထူးဆိတ်ဆောင်တိုက်ခိုက်မှုတွေကိုတရက်လေးမရိုက်တန်းခါပဲရန်သူကိုဘျူဟာမလို့ထူးဆိတ်ဆောင်တိုက်ခိုက်နေရလို့လေရခိုင်တိုက်တို့ကဆိုပါရီရုံးပိတ်တိုက်ခိုက်စမှာသုံးလားကျော်ကာလာတွန်းရန်သူစိတ်ကုတ်စီဂရိလေးခုခံမှုတွေကတော့ရန်သူတိုက်စကန်ဘုံမောင်မလို့ဆော်ကိုသင်ပေရာယူထားပြီးဖိတ်တယ်လို့လေရခိုင်တိုက်တို့ထောက်ပြန်ချက်မှာဖော်ပြထားပါရီယောင်ဘရောင်းရခိုင်တိုက်တို့အနေနဲ့ဖလိုင်မန်တာရဲ့စိတ်ဆောင်တွေပိမိုက်တီကိုတခုပြီးတခုဆဲလက်ခရီမုံထူးဆိတ်ဆောင်တိုက်ခိုက်နေပဲလန်နေရှာအညံ့မခံသေးတဲ့စကန်ဒီကိုလည်းဆဲလက်သိမ်းပိုက်နေတဲ့အတွက်ဒဇိမ့်မမဲ့ဂရုပတ်နေလို့ဆိုပါရီယောင်တို့မိမိတို့သံမဲ့တော်တွေစိတ်ရီမန်ရှယ်ဒီကိုဆဲလက်အကောင့်တွေပို့ရောရန်သူဤစိတ်ရီတုံ့ပြန်မှုနဲ့ခုခံစိတ်ပို့မူတည်မနာစိတ်ဆောင်တွေကိုတဆောင်ဆောင်တဆောင်ဆောင်မှတ်တောင်ဆိုရဲလောက်ဖို့လို့လေရခိုက်တပ်တို့ဤထောက်မှန်ချက်တွေမှာဖော်ပြထားပါရီဖေဖော်ဝါရီလ20ရက်နေ့ခါလေးစိတ်ကုတ်စီကရန်ဘရီမျိုးကို MA 30ဖက်ပါဝောင်းဝိုက်တွေးထောက်ပို့လျက်ဒီနဲ့အကရင်ကိုစေဘုံကရီတိုက်ခိုက်ခါရီကေနေဗီကားပါလန်နေဂရီတီနဲ့ဆက်တိုက်ပိတ်ခတ်ခဲ့တဲ့တရမောင်းအကရင်ဘတ်စက်ကုတ်စီစာဖေဖော်ဝါရီလ20ရက်နေ့မှာလေရန်ဘရီမျိုးကို MA 30ဖက်ရဟိုက်ရဲ့ပါဝောင်းဝိုက်တွေးထောက်ပို့လျက်ဒီနဲ့အကရင်ဘုံကိုစေတမနေဘုံကရီတိုက်ခိုက်ခါရီပဲနေဗီကားပါလန်နေဂရီတီနဲ့ဆက်တိုက်ပိတ်ခတ်ခဲ့တယ်လို့သိရပါရီဖေဖော်ဝါရီလ20ရက်နေ့ညစာ9နာရီကစလို့ခနိုင်နာရီစစ်တမနေထိဝိုက်တွေးထောက်ပို့လျက်နှိပ်စင်းတဲ့ရှိုက်စစ်ကိုဂရင် MA 30ဖက်နဲ့တဂရင်ဘုံလာခဲ့ပါရီညစီနာရီဂျိုကပေါ်နေဗီကလန်နေဂရီနဲ့ဆက်တိုက်ပိတ်ခတ်ခါပါရီ
ठुकरा जगा वाई दुई ठाबो लिए दिने मुरुना रवाई को पाइलो क्रिवारी नाठे राडी को बापाई बो रिवेला डो मती बालो रैंब्री रिदा खंडिया का प्रोवारी यम ब्रांग फे वाईला नसिदरे निगाले न्यू कुनारी सिकुमनिंगा बांग सिदनारी निबारी वाई दुई ठाबो लिए ने कोग्री निदी रैंब्री मुरु को बुंगना क्री खा रैंब्री मुरु अपमाई दुन आउनो राई गवाई लुने साउंड शो प्यासी खा रेलो सोवारी अक्राइम बैसे को सीजो रैंब्री मुरु को अंगरो डे क्री जोने तमलोलों प्रामचाम चाशो निजरे से बुंग्री टेकनी एलो दिदा खंडी प्रोसेशरा तिहिना बारी हपारे कोठन सा चमदोरा है ने प्रेबादरानी ठेका यह उसों ने बागो प्रप्राव सोगे मराबाई माहमाई तुम पे मा अखरे ने भी आप बोसों का टाइपुए डिगो रेलाया सा फ्राइडे लो ठिया एले ठप्राना डे तराम्बा पलाव प्रेने लम्राव रिटे उपिया सर्वे नाइपेले असे वे गो ठाउटम डो ठिया एले साइठाना शो अड्रों अम्रा सा पुराव चंपालो अभी मराबाई माहमाई तुम पे मा अखरे ने भी आप बोसों का टाइपुए डिगो रेल टांगलाया सा फ्राइडे लो ठिया एले का फेब्रुआरी ला नाइसेटनावेनी रेसुने ठौप्रांग लाई पारे ठौप्रांग शेमा यहाँ आखिर ने पिया डिग्राउ टाइपु को रेटांग खा गले मेमेरोई डेटा ड्रॉम पे दूरो मा साइबु ई ना सेटुए सोजो डिगो सेटाई खांजानी आरे अप्रां टाइपु डी माले म्रामा प्रे अन्ना अम्या ब्रामा प्रेपोलो हिंगे अटो म्रामा प्रे दूलु थो ट्रेलों अनिने सायाना शांसनाई सोगो अटूटोग्वा टाइखाई शेमोंपो अशिंखा तांया प्रेको पोप्राता बारे यहाँ नाई बैले असे वे सुने बोगो ၂၀၁၄ခုနှစ်ဖေဖော်ဝါရီလခနိုင်ဝဲနေ့ကနေ၂၀ဇန်နဝါရီအထိငောရဲတဲ့ကြောင့်ပါစမဟိုကောမဒီဝန်ဒီအရန်ပိုဟိုကောမဒီဝန်ဒီအရာဟင်းအရာဟန်တေမိုဒီအပါဝမိဖပရိသူစုစုပေါ်ထရိုက်ဆိုင်ငါရောက်တဲ့အခါကလေးဆိုပါရင်ယောပရန်ပလောက်ပရင်းလမ်နော်ရိတေဦးကတိုက်သူများနကနိုင်ဆိုင်ဆောင်ရိအတွန်းထင်းရှောက်ရဟင်ခါရဲမြို့ခနိုင်မြို့အပါဝမ်ထိုင်အလေအခရိစိုက်ထော်ရိနေမီတေတာတေကိုလုံခုံ
Pomposi, Kaisaredi Gole, Usau Sima, Sawella Wopragole Pahimbari. Yon do doubted that, Rahi. A crown lumio of Pesiga, a dun arma sectors usoso, a quanka canso, Mimiro Lutosima, O shall re long and go. One of seven nonsense at the goma prolonged my order, my papa to dinner do, let Ribena, Gagwe Brigay. Pretty little tea, Nangari Remasia Pondago. A young son, Omra Rahin Sipo Ado, Uso Lobo Pragole, Taubranchema Popra Bahin Bari. Celebige, Mongram Rohin, Grab a Girago, a crumb and psycho see dega, my dice read the number. Sagaidai Mongram Ronehin, Grab a Girago, Pipo Island Nice in our inning consin and our one Jalama, a crumb and psycho see dega, Gira don't the one of Bigge, my die cagra, Mongra am round the dumma Brancori got Popra Tabari. Prices are Mumramro and a crumb cycle the des conga debuadine, a bow body, Suzubotun Selazo. Grab by Jira don't cycle to one of brigade, Luna ain't the go me die piercy lug of the abari. Young grab by Jirazo and keep the tola him brigade. Congarin a town of Sil don't go ninety some bala narenigale. Young Jira don't a crumb cycle the dero one opener. Did that handy go me take the precari a brown? Luna ain't the go me die mugra a sound, nay allow me look happy and now. People island nice in a winning ma, do dia a grim route. Tell me that castle a prebari. Young brown, a crumb cycle see deso. Pretty do din in terram, rubra gerati a dondo. A go by me that lepreso. Lenegi by Kemonte a brown. Ligo da Kemonte gole, set a bullo lohini a do. A rather pretty do dima, nice and near a mia, take out this more a brown. Luna in di male, Milo braja moti, need a prepolo hinkole tihi a bari. A rather about Gadoka. Mama Briga nuclear death at Russia for Krupa Mone, Japan Yaguza goes out here, America, and reuse the Ramba. Mama Briga nuclear death at UPSCTGO, Lenin and Lily Russia for Krupa Mone, Japan Yaguza goes out here, American, and reuse the Ramba. People are nice in a rainy mat of brown like Barry. At that crossing array, Japan Yaguza goes out. Tagishi ibi sawa sotuso. Mama be a drawing a wiggle so dea waga. Nuclear gonga brazi where you begin. Ian and uncle posa walk on the money. Are you like a prepare? Yanjaban yaguza go sozo. Brigarin a tonosinokona ibi lama. Lenin muya siwa says we shady girl. Ponzi contrary look your precole dea bari. Yan brown to go ponzi lo abri busa diga. Nuclear gonga muna digo brata be tight de wiga. America and Abadita, Liberal Bibina. Yanamunadigo, Dequimodi Pulosama. Uranian, Thorian,
ဖလော်ဒနီယန်တိပောင်ဝံပြီးကဲရော့ဖလော်ဒနီယန်ဆိုနျူကလ িয়ার လဲနဲ့ထောင်လောင်းနိုင်ရအစာဟင်းဆော့ကိုတွေ့ရကောလဲပို့ဆိုထားပါရယ်ယောဘရန်ယောဆက်စစ်ရှက်တင်းကိုမှာကံပါကဂျပန်ယာကူဇာဂိတ်ကုတ်ဆော့တာကီရှိအီဘီဆာဝါဆိုသူဆော့ထောက်တန်းတသက်တကြုံအထိရှာမဲခန္ရနိုင်ပွင့်ဟင်ကောလဲသိဟင်ရပါရယ်ကောဘာမြန်မာဆိုင်တင်တော့ဂုဒ္ဓခါမတို့ခါကျွန်တော်တို့အာဂဇန်တရောင်းဖက်ကိုအလှည့်ပေးခဲ့ပါမယ်အာရှရှံမြန်လေးကွာတာဖန်နေတော့အင်နာစာတရလာရတဲ့တော့ပေါ်တူဂီလဲရူဇောင်းဝါရောင်းတိုက်ဆိုင်မှုကြီးစီရုံနေတော့ကစားနေတယ်ဆိုဒီကလိုက်အင်နာစာတော့ဆိုအေဖီအာသုံးကိုနှိတ်ကျူပေါ်ရလိုက်သုံးကိုပိုင်းနဲ့အနေယူပြီးကင်အာရှရှံမြန်လေးကွာတာဖန်နေတော့တရလာခါပါရီတိုက်ဆိုင်မှုကြီးစီရုံနေတော့ဆိုအေဖီအာသုံးနဲ့ကစားခါရီအာရှရှံမြန်လေးစစ်ခရသာဆောင်ရှုံးထက်ပထမကျိုးပွေးစင်မှာလေးဂိုးသွောင်းယူနေခါတယ်ပဲဖေဖော်ဝါရီလ20ရက်နေ့မူတာကကစားခါရီဒုတိယကျိုးပွေးစင်မှာလေးဂိုးသွောင်းယူနေခါဆိုဖလေးပါရီအာရှရှံမြန်လေးဘလစခရန်သာဆောင်ရှုံထွဲပွေပြီးမှတော့ခါရိုနေဒိုအနေနဲ့တောင်ကိုငေါကိုထီတွန်းယူထားတယ်လို့လည်းသိရပါတယ်။အင်နာစာသံဆိုအာရှရှံမြန်လေးဘလဆိုင်သံဆောင်ကွာတာဖိုင်နေကိုတော့ခါလာဖို့မက်ရှလာလီရနေအေအင်းအသောနဲ့ဆက်လက်ရှင်ပြကစားတာဖို့ဖရိုက်တီလို့သိရင်ရပါတယ်။ဆက်လက်ပြီးကဲ MLS ရာဒီအဖောင်းမှာအန်တာမိုင်ယာမီအန်နရာလော်ရီတောင်းပါ။ဘာစီလိုနာကစားသမားဟောင်းမက်ဆီဆာရက်ဘူစကွဲနဲ့အန်ဗာရိုကစားနေကတဲ့အမေရိကန်အခရီးဆိုင်အန်တာမိုင်ယာမီအသံဆောသူတို့ရဲ့အဓိကပြိုက်ပွဲတစ်ခုဖြစ်တဲ့မေဂျာလိဂ်ကလပ် MLS ပြိုက်ပွဲအရာဒီအဖောင်းပွဲစိမ်မှာရီရစ်ဆာလိုက်အသံကိုနှကိုပရနဲ့အနေရာဟင်းလောက်တော့တရားပါတယ်ဖေဖော်ဝါရီလ20ရက်နေ့မှာထားပါကကစက်ခါရဲ2024လကုန်တိုင်း MLS ပြိုက်ပွဲအဖောင်းပွဲမှာမက်ဆီနဲ့ဆွာရဲရိုကအသံပေါ်တေလာနဲ့ဂိုမက်စ်ရိုကိုတယောက်တကိုစီဖန်တီးပြီးခါပါတယ်ပွဲပြီးမှတော့ခါဆွာရဲကခက်ခဲရဲ့ပြိုက်စိမ်မှာ MLS မှာပရန်ပရန်ထထောင်ရောင်ဆရာဘုဆူဇော်တိထပါရယ်အန်တာမယာမီကအမက်ပီဖလော်ဒေါ်ရီဘောင်းအဆောဆုံးအပန်တီကတတောင်းဖရိုက်လို့ကျွန်တော်တို့အန်အော့အပရင်နဲ့ဟိန်ပေလာရာပါပို့လို့ဆိုပါရယ်အင်္ဂလန်အတန်ကောဆာဒေဗက်ဘက်ခွန်ပိုက်ဆက်ရယ်မယာမီအတန်ဆိုလာဘတ်တလန်ကနေနေမှာကလစီအတန်နဲ့ရောင်ဆိုင်ကစရာဘုဟင်ရယ်လို့သိဟင်ရပါရယ်ဘန်လီကွန်လက်ဇက်သမောရိုင်းစီရာဒီကုန်တီအနောက်ယူရာဘုဆိုရယ်တတော်မဘန်လီကွန်လက်ဇက်သမောအာရန်ရိုင်းစီဇော်ဘရီကားရဲ့ဘက်ကအာစနီကိုငေါကိုပရိုင်နဲ့ရှုံးခါရဲ့ပွင့်မှာရိုင်းကားရဲ့ဒူဒန်နာဂရောင်းဒီကူပိုလုံးရာဒီကုန်တဲ့အနောက်ယူရာဘောဖရိုက်တယ်လို့အသောနေဘရာဘန်ဆက်ကွန်ပဏီကဖေဖော်ဝါရီလ20ရက်နေ့မှာပရိုဂရပါရီဘိုင်လေအတွက်ဒေရာဒီပရီးမီးယားလိဆီလီဝစ်ကစားတာရီအသက်20နှစ်ရွယ်ရိုင်းဆွေးစော်ဘရီကားရဲ့စနေနေ့ကအာစနီနဲ့ပွင့်မှာဒူဒန်နာဂရောင်းကွန်တီကနေထိုင်ဆောင်တဲ့ထိုင်းလူကားရဆော့ဖရိုက်ပါရီရိုင်းဆစ်ဒန်နာရာဆိုကကျွန်တော်တို့အတွက်ကံမကောတဲ့တဒေါန်တစ်ခုပါဒီကူရာဒီကုန်တဲ့အနောက်ယူရာဘောလို့နေဘရာကွန်ပဏီကဆိုပါရီပရိခရာဒီကရှမ်ပီယံရှစ်ကလပ်ကနေပရီးမီးယားလိဂ်သို့တန်တက်လာတဲ့ဘန်လီသောဆိုလက်ရှိအမိုက်ပီစီယာအဆောင်19နေရာမှာရိုက်တဲ့နေပြီးကဒီပိုက်စနေနေ့ခရစ်စတေပေးလေသောနဲ့ရှင်ပြကစားရဖို့ဆိုဖရိုက်ပါရီဟုတ်ပါရီဒီနေ့အတွက်သတင်းဒီကိုတော့ခါအချောင်းရောမောင်နှမနှစ်ယောက်ကပရပါပီကစားဖရိုက်ပါရီအချောင်းရောအာရကန်ပီစီမီဒီယာကထောင်လောင်းနေတဲ့သတင်းအစီအစိုက်တွေကို Facebook page အပရန် website youtube Telegram channel နဲ့ Google Podcast တို့မှာလည်းဝင်ရောက်နားထောင်နိုင်ပြီးကအန်ဒရိုက်ဖုန်းတွေအတော့ Arakan Press Media Application ကိုလည်း Google Play Store မှာ download လုပ်ပါနော်ဝင်ရောက်နားထောင်နိုင်ပါတယ် Arakan ပြည်သူပြည်သားပေါ်အခုလည်းဟင်း content ငရတာတွေအခက်အခဲခြေတွေဒီကိုတဒူတော်ဆိုင်ကြိုဖန်နေပြီးကစာရလာပါတွေ Arakan ကနေ Google ကိုအယောင်ဆုံးပိုက်ဆိုင်နေခဲ့ပါစီကောကျွန်တော် Arakan Princess Media ညင်ကိုမောင်မတီကစူတောင်းမိတ်တာပို့သားပါတယ်ဆောင်းမြော်အဘိနာတို့ပြီးခါခဲ့တဲ့အတွက်လည်းကျေးဇူးများကြီးတောင်းပါတယ်